ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့ဆောင်းပါးကတော့ကိုစိုးပိုင်ဦးရေးသားတဲ့တေချာတလောက်ပဲရှိနေပါတော့တယ်ဆိုတဲ့ဆောင်းပါးလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်။တပည့်ကပြောတယ်အာနာမသိမ့်ဘူးလို့မပြောနိုင်ဘူးတဲ့။တပည့်ပြောပြီးမကြဘူးဆရာကပြောပြန်တယ်။မလိုက်နာနိုင်ရင်ခြေဦးကိုဖျက်ပြစ်ရမယ်တဲ့။အဲ့ဒီအချိန်မှာပဲအောက်ခြေကကောင်းတွေကလည်းအချိန်ကိုက်မျိုးရင်းလမ်းမတွေတင်ကားတွေဖျက်မောင်းပြပြီးလူလူကိုဖျဲချောက်လိုက်ကြတော့တယ်။တိုင်းပြည်ကြီးစူပူအုံကြွပြည်သူတွေစိတ်နှလုံးအပူဟက်စေဖို့အားထုတ်ကြခြင်းအရာမှာအထက်ကနေအောက်ခြေအထိအတိုင်အဖောက်ညီကြလွန်းတဲ့ကောင်တွေကြားလို့မှကောင်းကြသေးရဲ့လား။တိုင်းပြည်ကိုကာကွယ်စောင့်ရှောက်ရမယ့်အဖွဲ့ကတိုင်းပြည်ကိုဖြူခွဲမယ်တကယ်ကွယ်လုပ်နေလို့တိုင်းပြည်ကိုဒုက္ခပေးတဲ့သဘုံတွေလူအမဲဝါရဖြန့်တာခံရတဲ့တော်တွင်လက်နက်ကင်ဖွဲ့တွေကအဲ့လိုမလုပ်ဖို့ပြန်တားယူနေရတဲ့ကိစ္စပြည်တွင်းရေးကိုဆွတ်ဖတ်သူဘာညာနဲ့အမဲနာမည်ဖျက်ခံရတဲ့ပြည်ပနိုင်ငံတွေကတော့မနေတာတော့လို့ပြည်သူရွေးချယ်မှုကိုပြောင်းပြန်မလန်ပစ်ဖို့ကြီးညာချက်တွေထုတ်ပြန်နေရတဲ့ကိစ္စပြည်သူထမင်းပြည်သူဟင်းနဲ့ဘိုက်ဝနေတဲ့ကောင်တွေကိုထမင်းကိုရှာစားနေကြတဲ့တောတွင်းနေလက်နက်ကင်တွေပြည်ပနိုင်ငံကအဖွဲ့အစည်းတွေဘယ်သင်းကမြန်မာကိုပူချစ်တယ်လဲဘသူကလူလူကိုအမှန်တကယ်ပူစာနာလဲမေးခွန်းထုတ်ရမယ်ပုံမှာပဲတာဝကလွဲရင်တလောကလုံးဟာလူကောင်းတွေပဲလို့မှတ်ယူနေရတော့မယ်ပုံလက်ရှိမှာတာဝတက်ရဲ့အနေထားကတဘုံနဲ့ရှင်ပြီးရွေးကောက်ပွဲဝင်ရင်အောင်ခွက်ခွက်လန်မဲရှုံသွားနိုင်လောက်တဲ့အထိလူလူရင်နဲ့ရိုးကျသွားပါပြီဒီအကြဆုံးကတာဝကိုအားပြုတီဆောက်ထားတဲ့အစိမ့်ပါတီရဲ့အကြဆုံးလဲဖြစ်တည်နေအညီရှေ့လျှောက်မြမနိုင်ငံရေးအခင်းကျင်းတဲ့အစိမ့်ပါတီဆိုတာဟိုနေရာလေးစူလိုက်ဒီနေရာလေးပူလိုက်နဲ့လက်ကျန်စပွန်ဆာအင်အားရှိသလောက်ဖြူဖြူဖြောက်ဖြောက်မိထတောက်ယုံကလွဲပြီးမကြာခင်မေးမိန်ပျောက်ွယ်နိုင်ငံကြီးနေဝင်သွားရတော့မယ်ဆိုတာတေချာတလောက်ပဲရှိနေပါတော့တယ်ကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်မြန်မာပြည်သူပြည်သားအပေါင်းကိုဗစ်အနေရမှအမြန်ဆုံးကင်းဝေးနိုင်ကြပါစေ